ဒီနေ့1989ခုဖေဖော်ဝါရီလ29ရက်နေ့ဦးဇင်းတို့အပြီးတော့မှ class ပြတ်သွားတာတော့ကြာသွားပြီနောက်ဆုံးဟာဒီဇင်ဘာ19ရက်လာမသိဘူးလုံငယ်ရဘက်ကတော့ပြန်လာစားပါရဲ့ဒါပေမဲ့လို့နောက်ဟာပြန်ခြေလိုက်တာနဲ့တိတ်မသွင်းတော့အဲ့တော့နောက်ဆုံးအပတ်တွင်းကလွန်ခဲ့တဲ့အပတ်မဟုတ်ဘဲနဲ့ဟိုးနောက်ဆုံးအပတ်တွင်းကဘာလေ့လာခဲ့တယ်လဲဆိုတော့အာရမဏသင်္ခါဟအာယုန်ဒီအကြောင်းကိုလေ့လာခဲ့တာအာယုန်6ပါးရယ်ပြီးတော့ဘယ်စိတ်ကဘယ်ကိုအာယုန်ပြုတယ်ဆိုတာတွေရယ်ဒါတရားခွင့်နဲ့လောက်ခဲ့အဲ့အခုဒီနေ့ဗာလေးလာမှာလဲဆိုတော့ဒွာရဝိမုတ်စိတ်တို့ဤအာယုံနော်ဒီနေ့အရေးကြီးတယ်နော်ခက်လဲခက်လိမ့်မယ်အဲ့တော့အဲ့ဒီဟိုဟာကိုသေချာကြည့်တာအရင်ဟိုဟိုအရင်အပတ်ဟိုဟိုနောက်ဆုံးပတ်တုန်းကလေးလာခဲ့တာကဆိုတော့သက္ခုဝိညာဉ်ကပိစုပန်ရူပယုံကိုအာယုံပြုတယ်သောတဝိညာဉ်ကပိစုပန်တဏ္ဍယုံကိုအာယုံပြုတယ်စသဖြင့်လေးလာခဲ့တာအဲ့ဒီလေးလာခဲ့တာတွေကဒွါရမှာဖြစ်တဲ့စိတ်တွေအဲ့ဒီဒွါရမှာဖြစ်တဲ့စိတ်တွေကအာယုံကိုလေးလာခဲ့တာအခုဒီနေ့လေးလာမှာကဒွါရဝိမုစိတ်တွေရဲ့အာယုံကိုလေးလာမှာဒွါရဝိမုစိတ်ဆိုတာသိလားဘယ်စိတ်တွေလဲပြန်ကြည့်လိုက်လားဟမ်ဒွါရသင်္ခါပြန်ကြည့်လိုက်စမ်းဒွါရဝိမုစိတ်ဆိုတာဘယ်စိတ်တွေလဲ6ဒွါရမှာလွတ်တဲ့စိတ်တွေ19ခုရှိတယ်တန်တိရဏဥပိ္ပခာယကာမစဝိပစိတ်6ခုယမဟကုဝိပစိတ်9ခုယနော်ဟုတ်ပြီလားအဲ့ဒါတွေဟာကိစ္စသင်္ခါတန်ကြည့်လိုက်စမ်းဘာကိစ္စတတ်တာအဲ့ဒီစိတ်19ခုဟာဘာကိစ္စတတ်ပဋိသန္ဓိဘဝင်ကသုတိဒီသုံးကိစ္စမတတ်ဘူးလားနော်အဲ့တော့ပဋိသန္ဓိကိစ္စဘဝင်ကိစ္စသုတိကိစ္စသုံးကိစ္စတတ်တဲ့စိတ်တွေဟာဒွါရမှာလွတ်တယ်ဒွါရဝိမုတ်စိတ်တွေအခုဒီဒွါရဝိမုတ်စိတ်တွေရဲ့အာယုံကိုလေ့လာရမယ်အဲ့တော့အခုဒွါရဝိမုစိတ်တို့ဤအာယုံဆိုတဲ့ဇာရွက်ကိုကြည့်နော်အောက်ဆုံးကဇာဘိုက်ကိုဖတ်လိုက်စမ်းပါတဲ့တော့ပဋိသင်္ဍိဘဝင်သုတိကိစ္စတတ်သောဒွါရဝိမုစိတ်19ပါးသည်များသောအဖြင့်အခြားမဲ့လွန်ခဲ့ပြီးသောဘဝဟောင်းကသဒွာရိကမရဏတန်လဇောသည်ယူပိအပ်သောပိစုပံအတိတ်ပညာဖြစ်သောကံကမနမိတ်ဂတိနမိတ်ဟုသမုတ်အပ်သောအာယုံ6ပါးကိုထိုက်ပြီးအားလျော်စွာအာယုံပြုကြသည်တဲ့အဲ့ဒီအစာပဲကလေးကိုနားလည်အောင်လေ့လာအောင်အဲ့တော့ဒွါရဝိမိတ်စိတ်ဆိုတာဘာတွေလဲဆိုရင်ပဋိသင်္ဍိဘဝင်သုတိကိစ္စတတ်တဲ့စိတ်19ပါးနော်အဲ့ဒီ19ပါးဟာတဲ့ဘယ်ကိုဘာကိုအာယုံပြုတယ်လဲဆိုရင်တဲ့ကိုကြော်ဖတ်လိုက်ရင်ကံကမ္မနမိတ်ဂတိနမိတ်ဟုသမုတ်အပ်သောအာယုံ6ပါးကိုထိုက်သည့်အားလျော်စွာအာယုံပြုတယ်အာယုံ6ပါးထိုက်သည့်အားလျော်စွာဆိုတော့ဟိုရူပယုံအာယုံပြုခြင်းပြုမယ်တတ္တယုံအာယုံပြုခြင်းပြုမယ်ပေါ့လေဟုတ်လားထားအောင်တော့ကံကမ္မနမိတ်ဂတိနမိတ်တဲ့နော်အဲ့ဒီကံကမ္မနမိတ်ဂတိနမိတ်လို့ခေါ်တဲ့အာယုံကိုအာယုံပြုတယ်တဲ့အဲ့ဒီကံကမ္မနမိတ်ဂတိနမိတ်ကဘယ်လိုဟာလဲတဲ့နော်သူကပိစုပန်တိတ်အနာကစသည်တို့တွင်ဘာလဲလို့မေးလိုက်တော့ကိုဗားတယ်တော့ပိစုပန်ရဲ့အတိတ်ရဲ့အနာကမရှိဘူးပေါ့နော်ကံကမ္မနမိတ်ဂတိနမိတ်မှာအနာကမရှိဘူးဘာသာရှိတော့ပိစုပန်ရှိမယ်အတိတ်ရှိမယ်ပြီးတော့ပညာတခါတလေလည်းပဲပညာဖြစ်မယ်ပညာကကာလသုံးပါးမှလွတ်တယ်နော်ကာလဝိမုတ်လို့ခေါ်တယ်အဲ့ဒီကံကမ္မနမိတ်ဂတိနမိတ်က
ဘယ်ကလာတာလဲဆိုတော့အချားမဲ့လွန်ခဲ့ပြီးတော့ဘဝဟောင်းကသဒ္ဝရိကမရဏတဏ္ဏသောတိယူပေးအပ်တော်တဲ့နော်သဒ္ဝရိကမရဏတဏ္ဏသောဆိုတော့6ဒွါရမှာဖြစ်တဲ့မရဏတဏ္ဏသောသောကိစ္စတတ်တဲ့စိတ်တွေဥမှတ်မိသေးလားကုသိုလ်စိတ်တွေအကုသိုလ်စိတ်တွေနော်ဖို့စိတ်တွေကိရိယာစိတ်တွေအခုဒီမှာကုသိုလ်အကုသိုလ်ပဲဆိုကြပါစို့အဲ့ဒီဘဝဟောင်းက6ဒွါရမှာဖြစ်တဲ့မရဏတဏ္ဏသောတိယူပေးအပ်တဲ့သို့မဟုတ်ယူအပ်တဲ့ပိစုပန်အတိတ်ပညာဖြစ်တဲ့ကံကမ္မနိမိတ်ကတိနိမိတ်လို့ခေါ်တဲ့အာယုံ6ပါးကိုထိုက်သည့်အလျော်စွာအာယုံပြုတယ်တဲ့နော်အဲ့တော့ဒီဟာကိုနားလည်ဖို့ရာဝီထိကိုမရဏတဏ္ဏဝီထိကိုနားလည်မှဖြစ်တယ်ဟုတ်လားဒါကြောင့်မို့ဘူးအထက်ကပုံကမရဏတဏ္ဏဝီထိရဲ့ပုံလောက်ထားတယ်ဒါဟာမရဏတဏ္ဏဝီထိတွေအများကြီးတဲကဟိုအလွယ်ဆုံးဆိုပါတော့နော်အလွယ်ဆုံးတစ်ခုထုတ်ထားတယ်အဲ့ဒီအလွယ်ဆုံးတစ်ခုမှတည်တည်ချာချာကြည့်လိုက်ရင်ဘာတွေ့လဲပထမဆုံးဝါလုံးလေးသုံးလုံးဘာမှမပါဘူးနော်ပြီးတော့ဘာတွေ့လဲပဋိတန်တွေတဲ့နော်ဝါလုံးဘာမှမပါတာထားတော့ပဋိတန်တွေအဲ့ဒီတိဆိုတာကပဋိတန်လေးဘဆိုတာကဘဝင်ပြီးတော့အဆက်ကလေးသုံးခုပြထားတာကတော့ကိုဒီကြားမှာဘဝင်တွေများစွာပေါ့လေနော်မရေမတွက်နိုင်အောင်ဘဝင်နေရှိခဲ့မယ်။ဘာလို့ဆိုရင်ပဋိသင်္ဍေဆိုတာဘဝတစ်ခုရဲ့အစမဟုတ်လား။နော်။အဲ့ဒီဘဝတစ်ခုအစအနေပြီးတော့လာလိုက်တာအခုဟိုဘက်ကျတော့ဘဝအဆုံးမှဘဝအဆုံးရဲ့ဝီထိကိုပြတာ။ဒါကြောင့်မို့ဒီအစက်သေး30ဟာတဘဝလုံးကိုဆိုလိုတယ်။နော်။ပဋိသင်္ဍေတည်ပြီးတဲ့နောက်ဘဝင်အဲဘဝင်နေအများကြီးပြီးအဲ့ဒီကြားမှာဝီထိရိုးရိုးဝီထိတွေဖြစ်ဝီထိဆိုတာနောက်တော့နားလည်ပြီမယ်။အခုတော့နားလည်ချင်မှလည်အောင်မယ်ဟုတ်လား။စတုထပိုင်းကျတော့ဝီထိနားလည်လိမ့်မယ်။အေးနောက်ဆုံးတည်တော့မယ်လို့ဆိုတဲ့အခါကျတော့ဟောဒီမရဏတဏ္ဏဝီထိဆိုတာဖြစ်တယ်။အဲဒီမရဏတဏ္ဏဝီထိအမျိုးမျိုးရှိရတို့တွင်ဒီမှာနားလည်လွယ်ယုံလောက်ထားတယ်နော်။အဲဒီဘာလဲလို့မရဏတဏ္ဏဝီထိဖတ်လိုက်စမ်းဘဘဝင်နော်။ဘဝင်ပြီးတော့တီးတဲ့ဟုတ်လား။ဒါအတီတဘဝင်လို့ဆိုလိုတယ်နော်။အတီတဆိုလွန်သွားတဲ့ဘဝင်။နားငယ်ကြတော့ကိုဘဝင်ကဆလနနော်လှုပ်တဲ့ဘဝင်တဲ့လွန်တဲ့ဘဝင်ရဲ့လှုပ်တဲ့ဘဝင်ရဲ့ဓာတွေးကြတော့ဘဝင်ကုပစ္စေဓာလို့ခေါ်တယ်နော်ပြတ်တဲ့ဘဝင်ပြီးတော့ပါးစောက်ကပင်စဒွါရဝေဇံစာလုံးကစက္ခုဝိညာဉ်တမတ္တကတံပဋိဆိုင်တံပဋိဆနတသေးသေးတင်ကတံတီရဏဝါတချောင်းငင်ကဝုတ်ထောဇခွဲ၅ခုကဇော၅ဇော၅ချက်နော်မရဏတဏ္ဍဝီထိမှာဇော9ချိန်မစောဘူး၅ချိန်ပဲစောတယ်ရိုးရိုးခါမှာဆိုတော့ဇော9ချိန်စောတယ်နော်ဇောပြီးတော့ဘာလာလဲစုတယ်စုတီစုတိစာသေးတာပဲဒီစိတ်ကနောက်ဆုံးစိတ်ပဲဒီဘဝမှာနော်အေးဒီဝီထိကိုဘာလို့ခေါ်လဲမရဏတဏ္ဍဝီထိလို့ခေါ်တယ်အဲ့တော့မရဏတဏ္ဍဝီထိကိုပြတဲ့အခါမှာနောက်ဆက်ပြီးတော့နောက်ဘုရားဆက်တယ်ပဋိသင်္ဍေဝီထိပါပြမှာဒါမှပြည့်စုံတယ်ဒါကြောင့်မို့ဆက်လိုက်ရင်နောက်တဘုရားရောက်သွားပြီတိပဋိသင်္ဍေပဋိသင်္ဍေဖြစ်ပြီးရင်ဘဝင်ပေါင်းဘယ်နှကြိမ်ဖြစ်ရမလဲ1 2 3 4အောက်ဆက်ပါလိုက်5ဒါကအဆက်ကလေးတွေပြထားတာက6 9 10 11 12 13 14 15လို့ဆိုလိုတယ်16အဲဒါဖြစ်ရင်ဘဝင်16ကြိမ်ဖြစ်တယ်နော်ပဋိသင်္ဍေဖြစ်ပြီးတဲ့နောက်ဘဝင်ဘယ်နှကြိမ်ဖြစ်လဲ16ကြိမ်တခါတလေလဲ15ကြိမ်ဖြစ်နိုင်တယ်လို့ဆိုတယ်နော်အဲ့တော့အများဆုံးဒီမှာယူလိုက်တယ်16ကြိမ်အဲ့ဒီဘဝင်စိတ်ဖြစ်ပြီးတဲ့နောက်မဘာလဲမဆိုတာမနောဓွာရဝေဇံအဲ့ဒီမနောဓွာရဝေဇံပြီးတဲ့နောက်ဇာခွဲဘယ်နှလုံးရှိလဲကြည့်လိုက်စမ်းခုနှလုံးရှိတယ်ဇော9ကြိမ်စောတယ်အဲ့ဒီဇော9ကြိမ်စောပြီးတဲ့နောက်ဘဝင်ဖြစ်သွားတယ်နော်ဘဝင်နေဖြစ်သွားတယ်အဲ့ဒီဘဝင်နေလဲမရေမတွက်နိုင်အောင်ဖြစ်ပေါ်တယ်အေးဒါဟာပါလဲပဋိသင်္ဍေဝီထိဘဝတစ်ခုမှာပဋိသင်္ဍေနေရင်ဒီဝီထိအတိုင်းသွားလိမ့်မယ်ပထမဆုံးပဋိသင်္ဍေစိတ်ဆိုတာဖြစ်မယ်အဲ့ဒီနောက်ဘဝင်15ကြိမ်16ကြိမ်ဖြစ်မယ်ပြီးရင်မနောဓာရဝေဇံဖြစ်တယ်ပြီးရင်ဇော9ကြိမ်နော်ပြီးတော့မှဘဝင်ကျသွားတယ်
ပြီးတော့မှတခါတခြားစိတ်တွေသွားဖြစ်မှာပေါ့လေကောင်းပြီဒါမရဏတဏဝီထိနဲ့ပရိဒဏဝီထိတစ်ဆက်တည်းလုပ်ထားတယ်ဒါကိုပဲဟိုကျမ်းဂန်မှာတော့မရဏတဏဝီထိလို့ပဲခေါ်လိုက်တော့လေပရိဒဏဝီထိဒီထဲပါသွားတာပေါ့လေနော်ကောင်းပြီအဲ့ဒီတော့ဝီထိဆိုတာနားလည်လားနည်းနည်းလေးတော့သိအောင်လုပ်ဦးမှာဖြစ်မယ်နော်ဝီထိဆိုတာစိတ်အစဉ်လို့ဆိုလို့တယ်ဟုတ်လားစိတ်အစဉ်အတန်းကိုဝီထိလမ်းကိုဝီထိလ
ဟုတ်လားဒီကနာတစ်ခုမှာစိတ်တစ်ခုပဲဖြစ်တာပဲဟုတ်လားဒီခဏတစ်ခုတည်းမှာစိတ်တွေအများကြီးတန်းနေတယ်လို့မဆိုလို့ဒါမှမဟုတ်ဥစဉ်တော့လေးလာတဲ့အခါမှာနားလဲရမှာတော့အစဉ်အတန်းသဘောမျိုးနဲ့နားလဲရမှာဆိုလိုတာကတော့ဟိုအပေါက်ကလေးဖောက်ထားပေါ့ဟုတ်လားအဲ့ဒီအပေါက်ကလေးဖောက်ထားပြီးတော့စိတ်တစ်ခုစီပြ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 သွားရင်ဟုတ်လားတကယ်ကတော့ဒီအစဉ်အတန်းကြီးတန်းဖြစ်နေတာတော့မဟုတ်ဘ
could be the good hit. Ogila Edima good, the Marana Dana, which is ra. The Rekama pit it, say a symbol. Now, so baby, so yam Patamazo, Bowini Pilla, be that now. A tea wins raga. The Ayo to Kuguga, the Dwanan go labiro, tea guy like the Ekama. Bowin, oh, no one. A shiny line in a bowing up the chip non worried. No, Tabe Banet do less raw. The auntie Lara Luha, Yachin and Yaman, a young man, a sheet, Londora Mulo. But when a singer, oh, Lani, or do a shiny line in a cajaro, I young at Warago, Tiga Lady Kama, but when I catch him a young name. The chip Londor. The chip Londor below the Kama, yet do, no? Londor below not do the a chajaro do a bowing slow do have eat. ตัดติยะขณะจังมาบวนเป็ดตัวเลยเออแล้วอดีตบวนสรแล้วบวนเว้ยบวนก็สรณะสรแล้วบวนเว้ยบวนกุปิเสดสรแล้วบวนเว้ยเนาะเอลุบวนสิทธิ์ตรงกุบ่ฮล่ะหล่นตัวล่ะตะคูหลุดขาตัวล่ะก็ตะคูเป็ดตัวล่ะก็ตะคูเนาะถ้าตัวขณะตุตุตุตะขณะตะขณะตัวล่ะบ่เอริหน่อมมาปิสัตตัวล่ะวิสัมစိတ်ဖြစ်တယ်ပိစဝတ္တဒွါရဝိဇံစိတ်ဖြစ်ပြီးတယ်နောက်စကုဝိညာဉ်တဲ့နော်ဟိုဟိုဘာလို့ရူပါယုံကိုမြင်တဲ့စကုဝိညာဉ်နောက်တံပတိဆိုင်လက္ခဏာနဲ့တန်တီရဏအဲစုံစမ်းတယ်နော်ဝုထောဆုံးဖြတ်တယ်ပြီးတော့ဇောကြတယ်စုတည်ဖြစ်တယ်စုတည်ဆိုတာသိတာအဲ့ဒီလိုသွားတယ်အဲ့ဒီလိုသွားတဲ့အခါကျတော့ဘာအာယုန်နေကိုယူတယ်လေ ဘာအာယုန်နေချစ်တယ်လေအဲ့ဒီချိန်ခါမှာဆိုတော့ကံကမ္မနမိတ်ဂတိနမိတ်သုံးပါးတို့အတွင်တစ်ပါးပါအဲ့လိုလာတယ်နော်ကံဆိုတာဘာလဲတော့ကံဆိုတာကံမဲ့ဟောနော်ကုသိုလ်ကံအကုသိုလ်ကံကံမဲ့ဒီလူဟာသေးကနီးသေးကနီးတဲ့ခါကျတော့ကိုဟိုအတိတ်ကပြုတ်ခဲ့တဲ့ကုသိုလ်ကံအကုသိုလ်ကံเนี่ยအခုချက်ချင်းအတိတ်လုံနေရတယ်လို့ပြန်ပြီးတော့ပေါ်တတ်တယ်နော်နောက်တော့ကကုသိုလ်များများလှုပ်လှိုင်းလည်းပ
ဲ့အတိတ်ကံဆိုတာဒီဘဝတွေမဆိုလို့ဘူးဟိုနောက်ဘဝတွေကခံရလဲပဲပေါ်ရှင်ပေါ်တတ်တယ်အဲ့ဒီလိုပေါ်လာပြီးတော့အဲ့ဒီကံကိုအာယုံပြုတ်ပြီးတော့လည်းပဲဒီလိုဝီထီမျိုးဖြစ်တတ်တယ်နော်ဒီဝီထီအတိတ်ကြမဟုတ်ဒီလိုဝီထီပေါ်မရဏတဏဝီထီဖြစ်တတ်တယ်ကံကိုအာယုံပြုတ်ပြီးတော့လည်းဖြစ်တတ်တယ်အဲ့ဒီကံပြုတ်တဲ့အခါမှာအဆောက်အဦလို့ခေါ်တဲ့ instrument ပေါ်လေနော်ကံပြီးမြောက်အောင်အချမ်းအယံဖြစ်တဲ့ဟာတွေလည်းပဲတစ်ခါတလေမြင်တတ်တယ်ဘာလဲဆိုတော့ကိုဆိုတော့ဒီပါဏန္တိပါဒအမှုပြုတယ်ဆိုရင်မုတ်ဆိုးဆိုရင်လေးတွေမြားတွေကုခေဆိုရင်တဏှတ်တွေဓာမျိုးတွေပေါ့လေနော်ဟိုတိရစ္ဆာန်တွေသေးတာတွေပေါ့လေအဲ့ဒီလိုအာယုန်တွေလည်းပေါ်တတ်တယ်အဲ့ဒါမျိုးကိုကျတော့ကမ္မနမိတ်လို့ခေါ်တယ်နော်ကံရဲ့အမှအတ္တပေါ့လေကမ္မနမိတ်လို့ခေါ်တယ်ကုသိုလ်ပြုတယ်ဆိုတော့ဒါနပြုတယ်ဆိုရင်လှူတဲ့ဝတ္ထုပစ္စည်းနော်အလှူခံတဲ့ပုဂ္ဂိုလ်စသည်ဖြင့်ဒါတွေပေါ်တတ်တယ်ဒါတွေကိုဘာလို့ခေါ်လဲကမ္မနမိတ်လို့ခေါ်တယ်နော်အဲ့ဒီကမ္မနမိတ်တော်လဲပဲပေါ်တတ်တယ်အဲ့ဒီကမ္မနမိတ်မပေါ်ရင်လည်းပဲနောက်တစ်ခုကဘာလဲတော့ဂတိနမိတ်ဂတိနမိတ်ဆိုတာက
ဟိုရှေ့ဖြစ်မဲ့ဘဝရဲ့အမှတ်အတိုင်းမိတ်အဲ့ဒါလေးလည်းပဲမြင်တတ်တယ်ဆိုတော့လူဖြစ်မဲ့အဲဟိုအမိဝမ်းမှာဖြစ်တဲ့တတ္တဝါမျိုးဖြစ်မဲ့ဆိုရင်လည်းအမိဝမ်းရည်ကိုမြင်တတ်တယ်နော်ဟိုအမိဟိုတအိမ်ရဲ့အတွင်းပဲပေါ့ဟုတ်လားအဲနတ်ပြည်မှာဖြစ်မဲ့ဆိုလည်းပဲနတ်သမီးတို့နော်ဘိမှန်ကြီးတွေတို့နှစ်ဘိမှန်တို့ပရိသာပင်တို့ဥယျင်တို့အဲ့ဒါမျိုးတွေမြင်တတ်တယ်။ငရဲကြမဲ့ကောင်ဆိုလည်းပဲငရဲတိုင်းနေငရဲသားတွေငရဲမီးလျံနေအဲ့ဒါမျိုးတွေမြင်တတ်တယ်။နော်အဲ့ဒီလိုဒါကြောင့်မို့တေဂာနီပုဂ္ဂိုလ်မှာကံတော်လောကောင်ကမ္မနမိတ်တော်လောကောင်ဂတိနမိတ်တော်လောကောင်တခုခုဟာထင်လာစမြဲပဲ။ဒီသုံးခုတခုခုထင်ပြီးတော့ဒီသုံးခုကိုပဲဒီသုံးခုတွေကတခုခုကိုပဲအာယုံပြုပြီးတော့สุติสิจ่าตัวล่ะเนาะก็มีไอ้นี่တော့ကိုကံဆိုတာပစ္စုပန်လားအတိတ်လားအနာဂတ်လားတဲ့ဆရာရောထဲမှာကြည့်အတိတ်เนาะအဲ့ဒီအတိတ်ကလည်းဘယ်ဓာရမှာထင်တာတော့မနှောဓာရမှာထင်တာမျက်လုံးနဲ့မြင်တာမဟုတ်ဘူးနားနဲ့ကြားတာမဟုတ်ဘူးစိတ်ထဲမှာပေါ်တာမနှောဓာရမှာဒါကြောင့်မို့အာယုံအပြင်ပြောမှာစင်သူ့ကိုဓမာယုံလို့ခေါ်တယ်เนาะရူပယုံတတ္တယုံကန္နံရတံဘုရဘယုံမဟုတ်ဘူးပါတော့ဓမ္မယုံကာမနမိတ်ကြတော့ကြည်တာအတိတ်တော်၎င်းပစ္စုပန်တော်၎င်းနှစ်မျိုးဖြစ်နိုင်တယ်နော်အတိတ်တုန်းကပြုခဲ့တဲ့ကံရဲ့အချမ်းရံတွေကုလားပေါ်နိုင်တယ်အခုလောလောဆယ်ပြုတာတွေလည်းရှိတယ်နော်အဲ့ဒီလိုကာမနမိတ်ကြတော့အတိတ်ပစ္စုပန်နှစ်မျိုးတဲ့ဓွာရအားဖြင့်လည်းပဲ6ဓွာရလုံးလာပြီးတော့ထင်6ဓွာရမှာတစ်ခုခုလားထင်နိုင်တယ်ပေါ့မျက်စိနဲ့မြင်နိုင်တယ်နားနဲ့ကြားနိုင်တယ်နော်6ဓာတ်မှာထင်တယ်တော့တကြောင်မို့အာယုံအမျိုးအစားဘယ်လောက်ရှိမလဲ6ပါးရှိမယ်ပေါ့နော်ကံဝတ္ထုကြောင့်တော့ပြောအောင်လို့မှာပဲအချိန်ကုန်ကြလောက်ကမတတ်နိုင်ဘူးရှင်းတော့ကတောနာဆိုတဲ့လူကြီးတယောက်ရှိတယ်ပေါ့လေမုတ်ဆိုးကြီးတဲ့နော်သူကတက်တက်ပါလို့မုတ်ဆိုးလုတ်လာသူ့မှာသားတယောက်ရှိတယ်အဲ့ဒီသားကယဟန္တာဖြစ်ယဟန္တာဖြစ်နေတော့အဖေကိုကဲတင်တဲ့အနေနဲ့ပေါ့လေအသက်ကြီးလာတဲ့ခါကျတော့ယဟန်ဖို့ပေးထားတာ။ဒါယဟန်ဖို့နဲ့ပဲသူနေတယ်။ဒါယောဂပြည့်ပြီးတော့တေခဏဤကြတော့အဲ့ဒီငရဲနမိတ်တွေထင်းလာ။ဟောသားရဲ့လှုပ်ပေါင်းဆွဲခိုးနေကြီးလိုက်လာပြီပေါ့လေ။ဘာငရဲတွေနေလိုက်လာပြီစသဖြင့် तू အဲ့ဒီလိုနမိတ်တွေထင်းလာတယ်။အဲ့ဒါဘာလဲဆိုရင်မနဂတိနမိတ်ပေါ့အဲ့ဒါနော်။အဲ့လိုနမိတ်ထင်းလာ။အဲ့ဒီလိုနမိတ်ထင်းလာတဲ့ခါကျတော့အဲ့ဒီတော့ယဟနာဘွေရသောနာပါနော်အဲရှင်သောနာကသိပြီအဲငါတခါကြီးဥစင်းကြီးတော့ငရဲနမိတ်တွေထင်ပြီနော်ဆိုပြီးတော့ဘယ်လိုလုပ်လဲဆိုတော့သူ့ကိုထမ်းခေါ်ထမ်းဟိုသူတပည့်တွေကိုထမ်းခေါ်ခိုင်းပြီးတော့စေဒီစီကိုယူသွားပြီးတော့တချို့ယဟန်တွေကိုလည်းဟိုပန်းရှာခိုင်းပေါ့လေဒါနဲ့ပန်းတွေပါလေသူကရှာကိုင်းနေပါလေခုပေးနေမှာပေါ့လေပြီးတော့မှခါတယ်အဲ့ဒီပန်းကိုဥစင်းကြီးကိုပေးလို့ခိုင်းဥစင်းကြီးဖះဟူပန်းလှူဦးဇင်းကြီးကုသိုလ်ဆိုတော့သူကပန်းလှူတာအဲ့ဒီလိုပန်းလှူလိုက်တဲ့အခါကျတော့ခုနနမိတ်ပြောင်းသွားဂတိနမိတ်ဟာငါကငရဲနမိတ်ပေါ်ရအောင်နေပြီးတော့အခုဘာတွေပေါ်တော့နတ်သမီးတွေပေါ်လာနတ်သမီးနမိတ်တွေပေါ်လာအဲ့အခါကျတော့ဦးဇင်းကြီးကပြောရတယ်ငါသားမိတွေးတွေလာပြီပေါ့လေအဲ့ဒီလိုနမိတ်ထင်ရင်းနဲ့သူသုတေသိကြသွားနော်ဒီနတ်ပြည်နမိတ်ထင်းနေတော့မှာသုတေသိကြာသွားတဲ့အတွက်ကြောင့်မို့နတ်ပြည်မှာသွားဖြစ်တယ်နတ်ပြည်မှာသွားဖြစ်တော့ तू ကတသက်လုံးကအာကုတ္တရီလှုပ်လာခဲ့တာမဟုတ်လားအဲ့တော့သားဖြစ်တဲ့ပုဂ္ဂိုလ်ကစိတ်မချအောင်ဟိုမှာနေလို့ကြာကြာခံမှာမဟုတ်ဘူးပေါ့ဟုတ်လားအခုတချက်ချင်းလှုပ်လိုက်တဲ့ကုသိုလ်လေးအရှိန်ကြောင့်လား तू ကောင်းတဲ့ဘုရားရောက်သွားတာ哦ဒီကုသိုလ်ကသိအားကောင်းတာမဟုတ်တော့ကြာကြာခံမှာမဟုတ်ဆိုတော့ तू နတ်ပြည်လိုက်သွားပြီးတော့တရားဆက်ဟောတာတရားဆက်ခေါ်တော့အဲ့ဒီမှာတော့တော်တော်ပါလားမသိဘူးသူဖြစ်သွားတယ်နော်အဲ့လိုဖြစ်သွားမှစိတ်အေးလက်အေးပေါ်စိတ်ချပြီးတော့ပြန်လာတယ်အဲ့လိုပဲတေခဏီမှာကံတော်လောကောင်ကမ္မနမိတ်တော်လောကောင်ဂတိနမိတ်တော်လောကောင်ထင်လာတတ်တယ်နော်အေးဒါကြောင့်မို့အခုဒီဝီထီမှာပစ္စုပန်ရူပါယုံလို့ပြထားတယ်နော်ဒါကြောင့်မို့ရူပါယုံလို့ဆိုသဖြင့်ဒီဝီထီမှာကံဟာအာယုံမဟုတ်ဘူးပေါ့ဒီဝီထီအတွက်မှာဘာသာအဖြစ်မလဲက
ကမ္မနမိတ်တော်၎င်းဂတိနမိတ်တော်၎င်းဖြစ်မယ်ဟုတ်ပြီလားဘာကြောင့်လဲကံဆိုရင်ပစ္စုပန်ရူပါယုံမဖြစ်နိုင်ဘူးဟုတ်ပြီလားပစ္စုပန်ရူပါယုံဆိုဘာဖြစ်မလဲကမ္မနမိတ်ဖြစ်နိုင်မလားကမ္မနမိတ်အတ္တမှာရှိလဲအတိတ်ပစ္စုပန်တွေ့လားအဲပစ္စုပန်ဟိုအာယုံ၆ပါးဆိုရူပါယုံပါဘူးလားပါတယ်အဲ့တော့ရူပါယုံလို့ပစ္စုပန်ရူပါယုံလို့ပြောလိုက်ရင်ကမ္မနမိတ်ဖြစ်နိုင်တယ် ဟုတ်လားဒီနှစ်ခုပေါ့အဲဒီနှစ်ခုတစ်ခုခုထင်တယ်လို့ပဲယူဆကြစို့နော်ကောင်းပြီအဲ့ဒီကမ္မနမိတ်နဲ့ဂတိနမိတ်ပစ္စုပန်ရူပါယုံကဘယ်အချိန်ကစပြီးတော့ဖြစ်ပေါ်သလဲဥပဒ်သလဲဆိုရင်အတ္တဘဝတီးဆိုတဲ့ဟာနဲ့ပြန်ပြီးတော့ဖြစ်တယ်နော်အဲ့ဒီပစ္စုပန်ရူပါယုံအဲ့ဒီအချိန်မှာဖြစ်ပေါ်ပြီးတော့ဒီစိတ်အစဉ်ကိုသူကလာပြီးတော့ထိခိုက်တယ်ဆိုတော့ထိခိုက်တဲ့အခါမှာ
ဒီ၃ချက်ရှိတယ်နော်အဲ့တော့ပစ္စုပန်ရူပယုံဟာအတိတဘဝနဲ့ပြိုင်ပြီးတော့ဖြစ်တယ်ဟုတ်လားဖြစ်ပေမဲ့လို့အတိတဘဝဘဝကဆိုလားဘဝကုပိစေတာဆိုတဲ့၃ခုကအဲ့ဒီပစ္စုပန်အာယုံကိုအာယုံမပြုဘူးဟိုးနောက်တုန်းကယူလာခဲ့တဲ့ကံကမ္မနမိတ်ကတိနမိတ်ဟိုဒီဘဝပဋိသင်္ဍေနဲ့တူတဲ့ဟာကိုပဲအာယုံပြုတယ်အဲ့တော့အခုဒေဂာနိဖြစ်တွေ့လာတဲ့ပစ္စုပန်ရူပယုံကိုဘဒုကအာယုံပြုမလဲပင်စဒွါရဝိဇန်းကဆက်ပြီးတော့စိတ်တွေကအာယုံပြုလေဟုတ်ပြီလားအဲ့တော့ပင်စဒွါရဝိဇန်းဆက်ကိုခြင်းတမလေးဆိုင်နဲ့သွားတယ်အဲ့ဒီပစ္စုပန်ရူပယုံကဟိုစွတ်တည်ပြီးတဲ့နောက်လည်းပဲသူကရှိနေသေးတယ်နော်ဘယ်လောက်ထိအောင်ရှိနေလဲပဋိသင်္ဍေဘဝင်တခြင်းဘဝနှစ်ချိန်ထိအောင်ရှိနေတယ်ဟုတ်ပြီလားဘာလို့ဆိုတော့ကိုပစ္စုပန်ရူပယုံဆိုတာကစိတ်တက္ကနာ18ချက်အသက်ရှိရတယ်နော်ကဲရေးကြည့်လိုက်စမ်းအတီတဲ့ဘဝကနေစရေးကြည့်လိုက်ရေးကြည့်လိုက်စမ်း18ခုဘယ်မှာရှိလဲ1 2 3 4 5 6 7 8 9 10 11 12 13 14စုတိမှာ14ရှိတယ်ဟုတ်လား15 16 18ဆိုတော့ပဋိသင်္ဍေနော်နံပါတ်1ဘဝင်နဲ့အတူတူပြန်ပြီးတော့သူချုပ်လိုက်ဟုတ်ပြီလားအဲ့တော့ဘဝတိရောက်သွားပြီမယ်လို့ဒီရူပယုံလေးရဲ့ဒီဘက်မှာကြာရေးသေးတယ်ရှိသေးတယ်နော်အဲ့တော့ဘဝတည်းမှာဖြစ်တဲ့ပဋိသင်္ဍေကလည်းပဲတဲ့အဲ့ဒီရူပါယုံကိုပဲအာယုံပြုတာသူကမကုံသေးလို့အကယ်၍ချုပ်သွားပြီးရင်လည်းအဲ့ဒီအတိတ်ကိုပဲအာယုံပြုမှာပဲနော်အကယ်၍စုတိနဲ့ပြန်ပြီးတော့အဲ့ဒီရူပါယုံကချုပ်သွားတယ်ဆိုရင်ပဋိသင်္ဍေကအဲ့ဒီအတိတ်ရူပါယုံကိုအာယုံပြုတယ်အခုကတော့ရှီတုံးဖြစ်နေတဲ့အတွက်ကြောင့်မို့ပဋိသင်္ဍေကဘာကိုအာယုံပြုလဲပစ္စုပ္ပန်ရူပါယုံကိုအာယုံပြုတယ်ဒီလိုဆိုရတယ်နော်ပဋိသင်္ဍေတွေမကောက်ဘူးဘဝင်တစ်ချက်အဲဘဝင်ပထမဘဝဒုတိယဘဝဒီဘဝနှစ်ချက်ကလည်းပဲဒီပစ္စုပ္ပန်ရူပါယုံကိုအာရုံပြုတယ်အဲ့ဒီလိုပြီးတဲ့နောက်ကျတော့ဟိုဘက်ကျတော့အဲ့ဒီရူပါယုံကချုပ်သွားတော့သူကအတိတ်ဖြစ်မသွားဘူးလားဒါကြောင့်မို့နံပါတ်3ဘဝကစပြီးတော့အဲဒီဘက်ဘဝမှာပေါ့လေနော်ဘဝဟူသူများကအဲ့ဒီအတိတ်ရူပါယုံကိုပဲအာရုံပြုလိမ့်မယ်နော်အေးအဲ့လိုသွားမယ်ဒီကံကခုနကပြောခဲ့တယ်ပစ္စုပန်ရူပယုံဆိုတာကိုပဲပြန်လဲအဲ့ဒီပစ္စုပန်ရူပယုံကအတိတ်ဖြစ်သွားပြီဟုတ်ပဲကြတော့နော်အဲသူရှိနေတော့ပစ္စုပန်ပေါ့ဟုတ်လားသူချုပ်သွားပြီတဲ့နောက်ကျသူအတိတ်ဖြစ်သွားပြီပေါ့အဲအဲ့ဒီအတိတ်ကိုအာယုံပြုတ်လိုက်မယ်ဟုတ်ပြီလားအဲ့ဒီတော့အခုလေ့လာမှာကပါလေဒွါရဝိမုတ်စိတ်19ပါးကိုလေ့လာမယ်တဲ့နော်ဆိုတော့ဘဝတည်းထဲမှာပဲကြည့်လိုက်ဘဝတည်းထဲမှာဆိုတာဘဝတည်းထဲမှာမသိလားဟိုဟိုညာဘက်ကပဋိသင်္ဍေနော်ဘယ်ဘက်ကပဋိသင်္ဍေမဟုတ်ညာဘက်ကပဋိသင်္ဍေအဲအဲ့ဒီဘဝအတွက်မှာဖြစ်တဲ့ပဋိသင်္ဍေတို့ဘဝင်တို့ဟုတ်လားနောက်ဒီဘဝမှာလည်းပဲအဆုံးကျန်စုတည်ဦးမယ်မဟုတ်လားနော်အဲ့ဒီပဋိသင်္ဍေရဲ့အဲပြီးတော့သူ့နောက်ကကလိုက်တဲ့ဘဝင်ရဲ့ပြီးတော့နောက်တဘဝလုံးမှာဖြစ်မဲ့ဘဝင်စိတ်တွေရဲ့နော်တခါဘဝဆုံးတဲ့ခါကျတော့ဖြစ်မဲ့စုတည်စိတ်ရဲ့အဲ့ဒီစိတ်တွေဟာနော်အချားမဲ့လွန်ခဲ့ပြီးတော့ဘဝဟောင်းကဆိုတော့ဟောဘယ်ဘက်ကဘဝပေါ့ဟုတ်လားအချားမဲ့ဆိုတော့ဘာမှအချားမအချားမရှိဘူးကဲ့ရဲ့လို့ဆိုလိုတာပေါ့နော်အချားမဲ့လွန်ခဲ့ပြီးတော့ဘဝဟောင်းကသဒ္ဝါရိကမရဏတဏ္ဍဇောဆိုတာဆလို့ဆိုတဲ့ဟာကိုဆိုလိုတာအဲ့ဒီဇောယူတဲ့အာယုံပဲတဲ့နော်အဲ့ဒီဇောယူတဲ့အာယုံကိုပဲတဲ့ပဋိသင်္ဍေနဲ့ဘဝစတိကယူတယ်ဟုတ်ပြီလားနော်အဲ့လိုယူတဲ့ခါမှာပစ္စုပန်လည်းဖြစ်ခြင်းဖြစ်နိုင်တယ်တဲ့
အတိတ်ဖြစ်ခြင်းလည်းဖြစ်နိုင်တယ်နော်ပညာဆိုတာကတော့ဟိုရူပဝဆရဘုံမှာဖြစ်တဲ့ခါတော့ဘာလို့ကြလဲပညာရှိတယ်အဲ့ဒါကြတော့နော်ပညာဖြစ်ခြင်းဖြစ်မယ်ဟုတ်လားအဲ့ဒီအာယုံကလည်းပဲ technically ဘယ်လိုခေါ်မလဲကံဟူ၍ကံဟူ၍၎င်းကာမနမိတ်ဟူ၍၎င်းဂတိနမိတ်ဟူ၍၎င်းခေါ်မယ်ဒါပြောတာဟုတ်ပြီလားအဲ့တော့ဒီ chart မှာဒီဘုံဒီဝီထီပုံမှာဒီဟိုညာဘက်ပဋိသင်္ဍေမရောက်ခင်သုတိတိုင်အောင်ကဒါတဘဝနော်နောက်ညာဘက်ပဋိသင်္ဍေကနေပြီးတော့သွားတာဒါတဘဝပေါ့နှစ်ဘဝအဲ့ဒီမှာသုတိနဲ့ပဋိသင်္ဍေချမ်းမှာဘာမှမချားဘူးနော်သုတိပြီးရင်ပဋိသင်္ဍေရဇက်တိုက်ဖြစ်တာဟုတ်လားအာသုတိပြီးတရက်နှစ်ရက်နေပြီးမှပဋိသင်္ဍေဖြစ်တာမဟုတ်ဘူးဟုတ်လားတနိုင်နေပြီးမှပရိသတ်နေဖြစ်တာမဟုတ်သုတိပြီးတဲ့ဟိဆိုရင်ပရိသတ်နေဆက်ပြီးတော့ဖြစ်တယ်ဒါကြောင့်မို့ဒီဘဝနဲ့နောက်လာမဲ့ဘဝဟာအမှန်ကကာလအဖြစ်ပြောမှဆိုရင်ဘာမှမချဘူးဆက်တယ်ဌာနအဖြစ်တော့အများကြီးချားနိုင်တယ်နတ်ဖြစ်မဲ့ဆိုရင်ဒီတော့မိုင်းပေါင်းများစွာယူဇနာပေါင်းများစွာချားသွားနိုင်တယ်ဘလောက်ချားချာစိတ်ဟိုစိတ်ခဏအနေနဲ့ကတော့ဇက်တိုက်ပဲဟမ်အဲ့ဒီမှာဟိုရှင်နာဂတိန်ကအဖြေပြေးထတာရှိတယ်တိတ်ကောင်းတယ်ဟာအဲ့လိုအဝေးကြီးသွားဖြစ်တာဘယ်လိုလုပ်ပြီးတော့ဒီခဏမချဘဲဖြစ်နိုင်မလဲဌာနအဝေးကြီးမဟုတ်ဘူးလားနော်ဆိုတော့ဒီရသိပြီဘာမှပြေးသွားဖြစ်မဲ့ဆိုတော့အဝေးကြီးဆိုရင်ဆိုတော့ဟိုဟာကရှင်နာဂတိကဘယ်လိုပြောလဲဆိုတာမင်းကြီးဆိုတော့မြို့တမြို့နာမည်ပြောလိုက်တာဟုတ်လားအဲ့ဒီမြို့စိတ်တဲ့စဉ်းစားလိုက်စမ်းပါအဲ့တမန်တိရစဉ်းစားပြီနောက်ခါဒီတော့ဝေးတဲ့မြို့တစ်မြို့တခါအဲ့ဒီမြို့နာမည်ပြောပြတော့တခါအဲ့ဒီမြို့စဉ်းစားလိုက်စမ်းပါဒီမှာစဉ်းစားပြီအဲ့ဘလူကပို့ပြီးတော့ကြာတော့အတူတူပဲဟုတ်လားအခုနေဆိုတော့ဥက္ကလင်စဉ်းစားလိုက်စမ်းနော်ဝါရှင်တန်စဉ်းစားလိုက်စမ်းအတူတူပဲမဟုတ်လားစိတ်ကအေးအဲ့ဒါကြောင့်စိတ်အဖြစ်ကမြန်တော့အတူတူပဲနော် distance အနေနဲ့ဝေးနေပေမဲ့လို့ပေါ့ကာလအနေနဲ့ကတော့ခါတယ်ဒီ immediately follow ပေါ့လေနော်အဲအဲဒါကြောင့်မို့ပဋိသင်္ဍေဘဝင်သုတိကိစ္စတတ်တဲ့ဒွါရဝိမုတ်စိတ်တည်းရဲ့အာယုံဟာဘာလဲဆိုရင်ပထမဆုံးကံမနမိတ်ဂတိနမိတ်သုံးပါးတို့တွင်တဘာဝလို့ပြောရမယ်နော်အဲ့ဒီကံမနမိတ်ဂတိနမိတ်သုံးပါးတို့တွင်တဘာဝဆိုတာအာယုံအမျိုးအစားအဖြစ်ဆိုရင်ဘာလဲအာယုံ6ပါးပေါ့နော်ဘာကြောင့်နော်ကံမနမိတ်ကအာယုံ6ပါးဖြစ်တာပေါ့နော်ကံကဓမ္မယုံဂတိနမိတ်ကရူပယုံအာလုံးပေါက်လက်တော်တာအာယုံ6ပါးပဲဖြစ်တာပေါ့အဲ့ဒီကံမနမိတ်ဂတိနမိတ်ဟာပိဿုဗံလားအတိတ်လားအနာဂတ်လားကာလဝိမုတ်လားလို့မေးရင်မနဲ့ပြောမလဲပိဿုဗံလည်းဖြစ်နိုင်တယ်အတိတ်လည်းဖြစ်နိုင်တယ်ကာလဝိမုတ်ပညာလည်းဖြစ်နိုင်တယ်အနာဂတ်ဆိုတော့မရှိဘူးနော်အဲ့ဒီကံမနိမိတ်ဂတိနိမိတ်ကဘယ်သူကယူထားတဲ့အာယုံတော့ဆိုတော့ဒီဘုရားပဋိသင်တွေကကံမနိမိတ်ဂတိနိမိတ်သုံးပါးယူတယ်လို့ဆိုတယ်အဲ့ဒီအာယုံကအဲ့ဒီအခါကျမှပေါ်လာတဲ့အာယုံလားဆိုတော့ဗားတယ်တော့အချားမဲ့လွန်ခဲ့ပြီးသောဘဝဟောင်းကသဒ္ဒဝရိကမရဏတဏ္ဍဇောတိယူပေးရတော့เนาะရှေ့ကကဲ့ရဲ့ဘဝမှာတုန်းကတည်တဲ့ခါမှာမရဏတဏ္ဍဝီထိဆိုတာဖြစ်တယ်ဖြစ်တဲ့ခါမှာအဲ့ဒီမှာမရဏတဏ္ဍဝီထိဇောရှိတယ်အဲ့ဒီဇောယူတဲ့အာယုံကူပဲပဋိသင်္ဍေဘဝင်ကဆက်ပြီးတော့ယူတယ်အဲ့ဒီယူတဲ့ခါမှာဟိုဇောယူတဲ့အာယုံရှိတုန်းမှာပဋိသင်္ဍေဖြစ်ရင်ဒါပစ္စုပန်အာယုံကိုမဆက်ယူတယ်ပေါ့เนาะသောယူတဲ့အာယုံကသုတိနဲ့ပြန်ပြီးတော့ချုပ်သွားမယ်ဆိုရင်တော့အတိတ်ကိုယူရပေါ့ဒါဖြစ်နိုင်တယ်ပိဿုပန်တော်၎င်းအတိတ်တော်၎င်းဖြစ်နိုင်တယ်ဒါကြောင့်မို့တဘဝနဲ့တဘဝမှာကံမနမိတ်ဂတိနမိတ်ဟာမတူဘူးနော်အဲ့ဒါသတိထားအဲ့ဒါမှမျက်စိလဲတတ်တယ်ဘာကြောင့်လဲဆိုတော့ကိုအခုဆိုတော့ဘယ်ဘက်မှရှိတဲ့ဘဝနော်ဘယ်ဘက်မှရှိတဲ့ဘဝမှာကံစသည်ဆိုတာကံမနမိတ်ဂတိနမိတ်ဟုတ်လားပဋိသင်္ဍေကလည်းအဲ့ဒီအာယုံကိုယူတယ်ဘုံဝင်တွေကလည်းအဲ့ဒီအာယုံကိုယူတယ်ဟုတ်လားသို့တော့အဲ့ဒီကံစသည်ကိုဇောကယူရလားမယူဘူးဇောကပစ္စုပန်ရူပါယုံကိုယူတာဟုတ်ပြီလားကောင်းပြီဟောအဲ့ဒီဘဝရဲ့သုတိကတော့ဘာကိုယူလဲကံစသည်ကိုပဲယူတယ်ဘာလို့ဆိုတဘဝမှာပဋိသင်္ဍေပွင့်သုတိဟာအာယုံတူရတယ်နော်ဒါကြောင့်မို့သုတိယူတဲ့ကံစသည်နဲ့ဒီဘယ်ဘက်ဘောမှာနော်သုတိယူတဲ့ကံစသည်နဲ့ဟိုဘဝင်ပရိသန်လေးယူတဲ့ကံစသည်အတူတူပဲဟုတ်ပြီလားသို့တော့ဒီဘဝမှာတည်တဲ့ခါမှာမရဏတဏ္ဍဇောကအဲ့ဒီကံစသည်ကိုမယူဘူး
no? The Chaha will you, the Chakan Sadi will you. Hola, Ganganaman make a dinimiluro Namero Koyare. Suaro, the Tibebuarunga, but didn't he got Gudu Gangu Ayum Buga Mesuaro? Chinan, hola. Tamalo, so Najaro. The Ganima guy, Agudu Driaburo. ပြီးတော့အာဂုတုကသူကအာယုံပြုလိုက်မယ်ကံတော့ကံပဲဟုတ်တယ်မလားအဲ့တော့နာမအနေအပြင်တော့ကိုဟိုကံကံမနမေကတိနမေကိုပဲအာယုံပြုတယ်လို့ပြောရတယ်သို့တော့ဒီကံမဟုတ်ဘူး ကံကံမနမေကတိနမေယူရာကိုပဲနောက်ဘွားကလည်းယူနောက်ဘွားကလည်းယူဆိုအဲ့လိုသာဖြစ်နေမယ်ဆိုရင်လူတွေဟိုဘွားတွေဘွားလည်းဖြစ်ပြစ္ဆုတ်ပါရူပါယုံဆိုတာကဟိုခုနကဝတ္ထုမှမျိုးဆိုရင်ဒါပြစ္ဆုတ်ပါရူပါယုံပြောလို့ရတယ်ကောင်းတယ်။ဘာလို့ဆိုသူနတ်သမီးတွေမြင်လာပြီပေါ့။နတ်သမီးတွေမြင်လာတဲ့ခါကျတော့သူဟိုအဲ့ဒါဂတိနမိတ်ထင်းလာတယ်။အဲ့ဒီနတ်သမီးအာယုံတွေထင်းနေတော့မှရှိနေတော့မှပ
အဲ့ဒါကြောင့်မို့နော်ဒီဘဝမှာပရိသန္နေဘွင်စုတ္တိရဲ့ကံကမ္မနမိတ်ဂတိနမိတ်နဲ့နောက်ဘဝပရိသန္နေဘွင်စုတ္တိရဲ့ကံကမ္မနမိတ်ဂတိနမိတ်ဟာမတူဘူးဟုတ်ပြီလားအဲဒီဘဝကကုသကံဖြစ်မယ်နောက်ဘဝကျတော့အကုသကံဖြစ်ခြင်းဖြစ်မယ်နော်ငါတို့မဟုတ်ဒီဘဝကကုသကံဖြစ်နောက်ဘဝကျတော့ကမ္မနမိတ်ဖြစ်ခြင်းဖြစ်မယ်ဂတိနမိတ်ဖြစ်ခြင်းဖြစ်မယ်အဲ့လိုကွဲသွားနိုင်တယ်ဒါကြောင့်မို့ဘယ်ဘက်ဘဝမှာပဋိသင်္ဍေဘဝင်နောက်ဆုံးသွားလိုက်သုတိနော်အဲ့ဒီ၃ခုရဲ့အာယုံဒီ identical ကံစသည်ကံဆိုလဲကံပဲကမ္မနမိတ်ဆိုလဲကမ္မနမိတ်ပဲဂတိနမိတ်ဆိုလဲဂတိနမိတ်ပဲကံစသည်ဆိုတာကံစသည်ကမ္မနမိတ်နဲ့ဂတိနမိတ်ကိုပြောတာကံကမ္မနမိတ်ဂတိနမိတ်လို့မရေးချင်လို့ကံစသည်လို့ပြောတာ et cetera ပေါ့ဟုတ်လား in english et cetera ဆိုတာကံကမ္မနမိတ်ဂတိနမိတ်ဟုတ်တယ်ဟုတ်တယ်အဲ့ဒီ၃ခုတစ်ခုခုပေါ့လေနော်အဲ့တော့အဲ့ဒီတတိအဲ့ဒီတတိတည်းတတိတန်ဒီစားဖြစ်တဲ့အချိန်နဲ့သုတိဖြစ်တဲ့အချိန်ကံစားစီခြင်းကတော့တူတယ်တူတယ်အဲ့တော့တဘဝမှာနော်ပဋိသင်္ဍေစိတ်ရှိတယ်ဘဝစိတ်ရှိတယ်သုတိစိတ်ရှိတယ်သိတဲ့ကောင်အဲ့ဒီ၃ခုဟာအာယုံအပြင်အတူအာယုံတူတူပဲယူတယ်ပဋိသင်္ဍေယူတဲ့အာယုံကိုပဲဘဝင်ကယူတယ်ဘဝင်ယူတဲ့အာယုံပဋိသင်္ဍေဘဝင်ယူတဲ့အာယုံကိုပဲသုတိကယူတယ်အဲ့ဒါကြောင့်တဘောမှာဖြစ်ရင်ကံကမ္မနိမိတ်ကတိမြတ်ဒါပဲအဲဘုဒ္ဓီဒီပရိသန္ဓေပွင့်သုတိအတွက်အာယုံတူတူပဲဒီသုတိမတိုင်ခင်ဇောရီကြတော့ဇောကြတော့ယူကျင်တာယူလိမ့်မယ်ဒါကြောင့်အခုဒီဝီထိကြတော့ပစ္စုပန်ရူပါယုံကိုပြထားတယ်အဲ့တော့ဒီဇောသွားနေတဲ့ခါမှာဒီသုတိတစ်ချက်ဖောက်လိုက်တာဟုတ်တယ်တစ်ချက်ဖောက်ပြီးတော့သူကသူ့ရဲ့အဟောင်းကိုတော့ပြန်ကြတယ်သုဇောရတဲ့ဒီကမှာခုနှစ်ချိန်မစောနိုင်ဘူးလေနော်ဇောဟာမူတာမန်အပြင် average အပြင်ဆိုခုနှစ်ချိန်စောတယ်ဇောကလည်း၅ချိန်ပဲစောတယ်ဇောစောပြီးတဲ့နောက်တခါလေးလည်းဘဝင်ကြနိုင်တယ်နော်ဟိုဒရာယုံဖြစ်ချင်းဖြစ်သေးတယ်ပြီးတော့သုတိလာတယ်ဒါတော့အမျိုးမျိုးရှိတယ်ဒီမှာတော့အဲ့ဒါတွေဒါမြုပ်ထားတယ်နာနောင်ပစ္စမဘိုင်းကြတော့ဒါဒီဝိသီတွေပြန်လေးလာအဲ့တော့ဇောပြီးရင်သုတိကြတယ်ပဲဆိုကြပါစို့ဒီဝိသီအရာဆိုတော့တခါလဲသုတိဆိုရင်ပြတ်သွားပြီပေါ့ဒီဘုရားပြတ်သွားပြီသုတိအဆုံးဒီအလုံးလေးသုံးလုံးပြတ်ထားတာကအိဗယ်ရှိတယ်နော်ဟဲ့လားဒီခဏတစ်ခုမှာခဏငယ်၃ခုရှိတယ်နော် one moment မှာ three sub moments အဲ့တော့ဟို exist လို့ဦးဇင်းတို့ပြောတဲ့အခါမှာအဲ့ဒီ existence ရဲ့ဟွာက၃ဘိုင်းရှိတယ်ဖြစ်တဲ့အပိုင်းရဲ့ဖြစ်လာပြီးတော့တော့ခဏလေးတည်တဲ့အပိုင်း static ဟုတ်လားပြီးတော့ပျက်စီးတဲ့အပိုင်းချုပ်တဲ့အပိုင်းအဲ့ဒါကိုပါဠိလိုခေါ်တော့ဥပတ်ထီဘင်းလို့ခေါ်တယ်ဒါစတုထဘင်းကျတော့လေ့လာအောင်အဲ့ဒါအဲ့ဒီဥပတ်ထီဘင်း၃ခုကိုခဏကြီးတစ်ချက်ခဏကြီးတစ်ခုလို့ခေါ်တယ်စိတ်တခဏလို့ခေါ်တယ်မှန်ကတော့အဲ့ဒီအဟာလေးတွေကျခဏငယ်လို့ခေါ်တယ် small moments ပေါ့လေဒါကြောင့်အဲ့ဒီ၃ခုလားအဲ့ဒီမှာသုတိမှာအဲ့ဒီသုံးချက်ရှိတဲ့အ내ကနောက်ဆုံးဟာကိုဒါသုတိရဲ့ဘင်းပေါ့အဲ့ဒီသုတိဘင်းရောက်တဲ့လူပြန်တဲ့ဒီဘွားပြီးပြီ
ပြီးရင်အဲ့ဒီနောက်ဆက်တိုက်ပါလားလေပဋိသင်္ဍေရဲ့အစဥပတ်လာတယ်ဟုတ်တယ်မလားအေးဂျမ်းမှာဘာမှမချဘူးအမှန်ကအဲ့တော့ဒီဘွားနဲ့ဟိုဘွားဟာအမှန်တမ်းပြောရင်ဒီစိတ်အစဉ်နဲ့ပြောရမယ်ဆိုဘာမှမချဘူးအဲလူဟာကတော့ဘဝကြီးကတော့တိတ်ထူးခြားသွားတာပေါ့လေအဲ့ဒီနေ့ဒီဘဝအတိတ်ရောက်သွားတော့ဗတိတ္တိအချိန်ပဋိသင်္ဍေရှိတဲ့အချိန်ဒီရှိခုလောတဲ့ရှိနေအာယုံမှာပြစ္ဆုတ်ပံရူပါယုံလား။အော်ပြစ္ဆမရူပါယုံဒီမဟုတ်ဖြစ်အမျိုးမျိုးဖြစ်နေတယ်။ဒီဒါက just for an example ဒီဒီဝိသိပြတာက။အဲ့ဒီနေရာမှာဟိုကံကမ္မနမိတ်ဂတိနမိတ်ပဲဖြစ်နေတယ်။ဆိုတဲ့အတွက်ကြောင့်မအာယုံ6ပါးပဲဖြစ်နေတယ်။အကယ်၍ကံထင်တဲ့ဝိသိချမယ်ဆိုတော့ကံထင်တဲ့ဝိသိချမယ်ဆိုရင်ဟိုပိဿဒရဝိသံစိုက်ခုဝိညာဉ်တမ္ပရိသံတဏိနာချလို့မရတော့ဘူး။ဘာလို့ तू ကအတိတ်ဖြစ်သွားပြီ။မနှောတော်ရမှာထင်မှာဟုတ်လားအဲ့တော့အဲ့ဒါကြီးခြံပြီးတော့ဟိုပြဿတော်ရဝိဇန်ဆာမနှောတော်ရဝိဇန်လာခဲ့ပြီးရင်ဇောလာခဲ့အဲ့လိုလုပ်အောင်အဲ့ဒီခါကျတော့ပြစ္ဆုတ်ပါရူပါယောအစာအတိတ်ကံပေါ့တော့မဟုတ်ကမ္မနမိတ်ထင်မယ်အတိတ်ကမ္မနမိတ်ထင်ရင်အတိတ်ကမ္မနမိတ်ပြစ္ဆုတ်ပါကမ္မနမိတ်ထင်ရင်လည်းပြစ္ဆုတ်ပါကမ္မနမိတ်အဲ့တော့အမျိုးမျိုးဖြစ်နေတယ်အဲ့ဒါကတော့အဲ့ဒီအများကြီးတွေကတခုတည်းထုတ်ပြီးတော့ပြထားတာအဲ့ပစ္စုပ္ပန်ရူပါယောတခုတည်းကိုသာအာယုံပြုတယ်လို့တော့ဟိုမမှတ်မိသေးနဲ့ဟုတ်လားနည်းတာဟိုခုနကပြီးတဲ့ example နဲ့ဘယ်လိုလုပ်တွဲပြီးတော့မှတ်မှတ်မိအောင်ဟိုခုနမိုးဆိုးမိုးဆိုးဟိုအဲ့ဒီတော့ဟိုညှက်ပြီးတော့ဒီအလုံးလေးတွေနဲ့အဲ့ဒီခုနက story နဲ့ link ဘယ်လိုအဲ့ဒီဟာကတော့ဒီဟာလေးတွေကတော့တခုတခုကိုသိဖို့မလွယ်ဘူးဟုတ်လားဒါကတော့မြတ်စွာဘုရားမှသိတာဒီသေးတဲ့အခိုက်မှာဒီဝီထိနဲ့သူသိလိုက်မယ်။အဲ့ဒီယဟန်ကြီးဟာဒီဝီထိနဲ့သိတဲ့အခါမှာပိစ္ဆုပ္ပရူပါယုံအရာနတ်သမီးရူပါယုံလို့ပြောကြတယ်ဂတိနမိတ်။အဲ့ဒီဂတိနမိတ်မြင်းနေတော့မှသူသုတ္တစိတ်ကြပါ။အဲ့ဒါကြောင့်မို့ဒီပိစ္ဆုပ္ပရူပါယုံဟာအတ္တိဒဗုဒ္ဓဆပြီးတော့သူရှိခဲ့တယ်။အဲသူ့ကိုအာယုံပြုတာကတော့ပိစ္ဆတော်ရဝိဇ္ဇာကမှဆပြီးတော့အာယုံပြုမယ်။အဲ့ဒီပိစ္ဆုပ္ပရူပါယုံကရုပ်တက်က18ချက်ရှိတယ်။စိတ်တက်18ချက်ပို့ပြီးရှိတယ်လို့ဆိုလို့ရတယ်။အသက်ပို့ရှိတယ်။အဲ့တော့စိတ်တက်ကလည်း18ချက်ပြည့်တဲ့အခါမှာပိစ္ဆုပ္ပရူပါယုံကချုပ်သွား။ချုပ်သွားတဲ့အခါမှာသူအတိတ်ဖြစ်သွားတဲ့ကြောင့်မို့နောက်ဘဝတွေကအဲ့ဒီအတိတ်အာယုံပဲယူတယ်။ဒီအာယုံဒီအာယုံမှာသို့တော့ပိစ္ဆုပ္ပန်လည်းအတိတ်ပဲကွာသွားတာ။အဲ့တော့နောက်ဘဝဖြစ်တဲ့ပဋိသင်္ဍေဟာလည်းပဲအဲ့ဒီသူမြင်ခဲ့တဲ့နတ်သမီးအာယုံပဲသူယူမှာပဲ။အဲ့ဒီရူပါယုံမှာယူဒါကြောင့်မို့အဲ့ဒီနောက်သူ့တပွားလုံးနောက်တပွားလုံးမှာလည်းပဲဒီအာယုံအဲ့ဒီရူပါယုံကိုပဲအတိတ်ဖြစ်သွားပြီပေါ့အဲ့ဒီကြတော့ရူပါယုံကိုပဲယူမှာပဲသူအဲ့ဒီနောက်ဘွားကသူ့တေလို့သိရင်လည်းအဲ့ဒီအာယုံပဲယူပြီးသိမှာဒါပေမဲ့နောက်တပွားတခါသွားဖြစ်ချင်းဖြစ်အောင်မဲ့ဆိုတော့သူကဖြစ်ရဲ့သူအတိတ်ဟိုအာယုံအတိတ်ဖြစ်သွားမှာပေါ့အဲ့ဒီလို့သွားလိုက်မှာတဲ့ဘဝတိရောက်တဲ့အခါကျတော့ဘဝတိခါလေးလည်းပဲဟိုလေးလာဖို့ကောင်းလို့ဒါထည့်ထားတယ်နော်ပဋိသင်နေပြီးတော့ဘဝင်15ရက်16ကျင်ဖြစ်တယ်ဟုတ်လားအဲ့ဒီဘဝင်15ရက်16ကျင်ကအတိတ်ရူပါယုံအာယုံပြုတယ်အတိတ်ရူပါယုံဆိုတာဟိုဘက်ဘဝတော့အနေနဲ့ပြောရင်ပြစ္ဆောရူပါယုံပဲပေါ့ပြီးတဲ့နောက်မနောဒရဝိဇန်ဖြစ်တယ်နော်မနောဒရဝိဇန်ဖြစ်ပြီးတော့ဇော9ကျင်ဖြစ်တယ်ပြီးတော့ဘဝင်ဖြစ်တယ်အဲ့ဒီမနောဒရဝိဇန်နဲ့ဇော9ကျင်ကဘယ်ကိုအာယုံပြုတယ်လဲဆိုတော့ဟောပဋိသင်ဒီအတိတ်ကိုအာယုံပြုတယ်ပဋိသင်္ဍေအတ္တဆိုတာဘာလဲတဲ့နော်ပဋိသင်္ဍေအတ္တဆိုတာပဋိသင်္ဍေစိတ်ရဲ့အဲ့ဒီစိတ်နဲ့အတူတူဖြစ်တဲ့ရုပ်ရှိတယ်ကမ္မဇယုတ်လို့ခေါ်တယ်အဲ့ဒီဟာကိုပဋိသင်္ဍေလို့ခေါ်တာတမညာမြင်ပဋိသင်္ဍေဆိုတော့မှုံမွားမှားပဲစိတ်ကသိလိမ့်မယ်ဘာလို့အတိကျမသိဘူးတိတိကျကျအတိအပြီးမှန်နဲ့အတိချာပြောတဲ့ခါကျတော့ပဋိသင်္ဍေဆိုတာပဋိသင်္ဍေစိတ်ရဲ့ပဋိသင်္ဍေစိတ်ဆိုတာဒီဒွါရဝိမုတ်စိတ်19ပါးရဲ့တပါးပါပြီးတော့အဲ့ဒီစိတ်နဲ့အတူတူကဖြစ်တဲ့စေတသိက်ရယ်ပြီးတော့အဲ့ဒီစိတ်နဲ့အတူတူကဖြစ်တဲ့ကမ္မဇယုတ်ရယ်ကံညော့ဖြစ်တဲ့ယုတ်ရှိတယ်အဲ့ဒါကိုပဋိသင်္ဍေလို့ခေါ်တာအဲ့ဒီဟာကိုတဲ့မနောဒရဝိဇ္ဇာနဲ့ဒီဘဝတည်းမှာဖြစ်တဲ့ဘဝင်အဇောတွေကအာယုံပြုတယ်ဒါကြောင့်မို့အဲ့ဒီဟာဘာဒီမှာထည့်ပြထားတယ်ဒါဟိုဒီမှာတော့မလို့ပါဘူးမလို့ဒါလေးကသဘောကျထားရင်ကောင်းတယ်။နောက်မနတလဝီတိလေးလာတဲ့ခါကျလည်းဒီပုံကိုပဲပြန်လို့ကြည့်အောင်မယ်။
င်ပစ္စမဘက်အဆုံးချိန်ပြန်ပြီးလောက်အောင်သူဒါလေးသိထားစေခြင်းနဲ့အဲ့ဒီဇောနောင်မှာဘဝင်နေရှိတယ်အဲ့ဒီဘဝင်ကအတိတ်ရူပယုံမဆိုတော့ဒါကတော့ပဋိသင်္ဍေယူတဲ့အာယုံပဲယူတော့တာကိုပဋိသင်္ဍေယူတာပစ္စုပန်သို့သောဟိုဘက်ကျအတိတ်ဖြစ်တဲ့ကြောင့်မို့အတိတ်အာယုံဖြစ်သွားတယ်အဲ့ဒီအတိတ်အာယုံမှသူယူတော့တယ်အဲ့ဒီအတိတ်ယူပါရင်ပြီးတော့အဲ့ဒီဘဝတည်းအတိတ်ယူပါရင်ပြီးတော့နောက်ဆက်လာလို့ရှိရင်ဘာနေလာလဲ။အဲ့ဆက်လာတော့ဘဝင်ဘဝင်တွေအများကြီးလာဖို့ရှိတယ်။ဟိုအမိဝမ်းထဲမှာရှိတော့ဆိုရင်လေဟိုအာလူတတ်တော်ဆိုရင်ဆိုတော့ဒါပေမဲ့လို့အဟိုတခြားစိတ်တွေလည်းဖြစ်နိုင်တယ်။ကုသိုလ်စိတ်ဖြစ်ခြင်းဖြစ်မှာအကုသိုလ်စိတ်ဖြစ်ခြင်းဖြစ်မှာပေါ့လေ။တိုးတော့ဟိုဝအမိဝမ်းထဲရှိတော့စောဘက်မှာဆိုတော့ဘဝင်စိတ်တွေများမှာပါပဲ။ဟိုအနေမှာပေါ့ဟုတ်လားဝီတီစိတ်ဆိုတာတွေကတော့နည်းလိုက်အဲနောက်တပွားလုံးဟာဒီလိုပဲဘဝင်ဖြစ်လိုက်ဟာလားမြင်စိတ်ဖြစ်လိုက်ကြားစိတ်ဖြစ်လိုက်အဲစဉ်းစားတဲ့စိတ်ဖြစ်လိုက်နာနေစိတ်ဖြစ်လိုက်ဘဝင်ဖြစ်လိုက်ပေါ့လေအဲ့လိုပဲသွားနေမှာပဲအဲနောက်တည်တဲ့ခါကျတော့ဒီလိုပဲတခါမရဏတဏ္ဍဝီတီတခါလာမှာဒီပုံစံတည်းအတိကြတော့မဟုတ်ဘူးပေါ့သို့တော့ဒီလိုပဲမရဏတဏ္ဍဝီတီဆိုတာလာပြီးတော့ဒီလိုပဲတည်ပဲခါနောက်ပွားဖြစ်နောက်ပွားဖြစ်နောက်ပွားဖြစ်အဲ့ဒီလိုဘဝတစ်ခုတစ်ခုတစ်ခုဟာအဲ့လိုဆက်သွားအဲ့ဒီတော့ကိုဒီမရဏတဏ္ဍဝီတိနဲ့ပတ်သက်ပြီးတော့တခုတတိထားဖို့အရေးကြီးတာကအင်္ဂလိပ်လိုရေးတဲ့စာအုပ်တွေမှာသုတိကပဋိသင်္ဍေကိုဖြစ်စေတယ်လို့အဲ့လိုရေးလို့ရှိကြတယ်အဲ့ဒါချောနေတာဒီပဋိသင်္ဍေစိတ်ဟာဘာကြောင့်ဖြစ်တာလဲလို့မေးရင်ဒီဘဘွားကနောက်လွန်ခဲ့တဲ့ဘွားကကံညော့ဖြစ်တာပဋိသင်္ဍေစိတ်ဆိုဝိပ္ပစိတ်မဟုတ်ဘူးလားတန်တိရဏစိတ်ရဲ့မဟာဝိပ္ပစိတ်ရှိရဲ့အဲရှိရဲ့အရူပဝိပ္ပစိတ်ငါရဲ့အရူပဝိပ္ပစိတ်လေးခုရဟုတ်တယ်မလားဝိပ္ပစိတ်ဝိပ္ပစိတ်ဆိုတာဘာလဲကံရဲ့အကျိုးဖြစ်တဲ့စိတ်ဒါကြောင့်မို့ပဋိသင်္ဍေစိတ်ကိုဖြစ်စေတာဒီသုတိစိတ်ကဖြစ်စေတာမဟုတ်ဘူးဟုတ်လားဇောအခိုက်တုံးကအခုဇောအခိုက်တုံးကအာယုံပြုထားတဲ့အခုဇောခိုင်တုံးမှာဖြစ်တဲ့ကံကဖြစ်စေတာကုသိုလ်ကံဖြစ်ဖြစ်အကုသိုလ်ကံဖြစ်ဖြစ်သို့မဟုတ်ဟိုတော့အဟောင်းကံကလည်းဖြစ်စေနိုင်တယ်ဟိုအဟောင်းကံကဒီကံကိုအာရုံပြုတဲ့ခါကျတော့သူကအတိလူလာဖြစ်နေအဲဒီကံကဖြစ်စေတာသုတိကဖြစ်စေတာမဟုတ်ဘူးအဲ့တော့သုတိကဘာသာဖြစ်တယ်သူကနေရာဖယ်ပြီးတဲ့သဘောသာရှိတယ်သုတိကဇုတ်ပေးနေမှာဆိုပြိဿနေဖြစ်ခွင့်မရှိဘူးဆိုတော့သဘောပဲအဲ့ဒါကြောင့်သူချုပ်ပေးတယ်ချုပ်ပြီးတဲ့အတွက်ကြောင့်ပရိသတ်နေဖြစ်ခွင့်ရှိတယ်။အဲ့ဒီနီးနေတော့ကိုသုတိကပရိသတ်နေကိုဖြစ်ခွင့်ပေးတယ်လို့ဆိုနိုင်တယ်။ဒါမှလို့ဟိုဖြစ်စီတယ်ဆိုတဲ့အဓိပ္ပာယ်မျိုး produce လုပ်တယ်ဆိုတဲ့အဓိပ္ပာယ်မျိုးဘယ်တော့မှမဖြစ်စီရအောင်။အဲ့ဒါကိုသိထားမှကြ။ဟိုသူများတွေကရေးအဲ့လိုရေးလို့ရှိကြတယ်။ give rise to ပฏิစံတိ။ဟာသုတိ give rise to ပฏิစံတိ။အဲ့ဒီ give rise to ဆိုတာကဟိုအဓိပ္ပာယ်အမျိုးမျိုးယူလို့ရတယ်ဖြစ်စေရယ် produce လုပ်တယ်ဆိုတဲ့အဓိပ္ပာယ်လေးရမယ်ခုနလိုအခွင့်ပေးတာအဒီနေရာသူထိုင်ပါစီတော့ဆိုကိုကထည့်ပေးလိုက်တဲ့အမျိုးအဲ့ဒီလိုနီးနေတော့သုတိကပဋိသင်္ဍေကိုကျေးဇူးပြုတယ်နော်ဟိုပထန်းကြရဲ့အနန္တရတ္တိထဲကျေးဇူးပြုတဲ့ခါကျဒါတွေလာလိမ့်မယ်သို့တော့သုတိကြောင့်ပဋိသင်္ဍေဖြစ်တာမဟုတ်ဘူးသုတိကပဋိသင်္ဍေကိုဖြစ်စေတာမဟုတ်ဘူးပဋိသင်္ဍေကိုဖြစ်စေတာကဗါလဲဘဝဟောင်းကကံကဖြစ်စေတာသောနဲ့အတူတကွဖြစ်တဲ့ကံနေရှိလိမ့်။ဟိုးနောက်တော့လုခရတဲ့ကံနေရှိလိမ့်။အခုပေါ်လာတာနော်။အဲ့ဒီကံကပဋိသင်္ဍေကိုဖြစ်စေတာ။ဒါကြောင့်မို့အခုဒီအာရမဏသင်္ဟအနေနဲ့နားလည်ဖို့ကတော့ဗာလေ။အဲ့ဒီဒွါရဝိမုတ်စိတ်လို့ခေါ်တဲ့ပဋိသင်္ဍေစိတ်၊ဘဝစိတ်၊သုတိစိတ်တို့မဟုတ်ပရိသတ်နေပြင်သုတိကိစ္စတက်တဲ့စိတ်16ပါးရှိတယ်ဒီ16ပါးဟာဘာကိုအာယုံပြုတယ်လဲကံကာမနမိတ်ဂတိနမိတ်နော်သုံးပါးတို့တွင်တစ်ပါးပါကိုအာယုံပြုတယ်အဲ့ဒီကံကာမနမိတ်ဂတိနမိတ်ဆိုတာအာယုံအပြင်ပြောမယ်ဆိုရင်အာယုံ6ပါးပဲရူပယုံဖြစ်နေတယ်တတ္တဝံဖြစ်နေတယ်စသည်တွားနော်အဲ့ဒီကံကာမနမိတ်ဂတိနမိတ်ဟာပိစုတ်ပါလအတိတ်လားအနာဂတ်လားကာလဝိမုတ်လားပိစုတ်ပံအတိတ်ပညာဆိုတော့ကာလဝိမုတ်ဖြစ်နေတယ်ပေကလာတဲ့ကံမနမိတ်ဂတိနမိတ်လေမိုးမကြပေါ်လာတာလားဆိုတော့ဗါလေအချမ်းမဲ့လွန်ခဲ့ပြီးတော့ဘဝဟောင်းကသဒ္ဝရိကမရဏတဏ္ဍဆောစာအာယုံအဲလေဒွါရ6ပါးမှဖြစ်တဲ့ဇောလို့ဆိုတာမရဏတဏ္ဍဆောပါပဲနော်
သာဓဝရိကမရဏတဏ္ဍဇောတိယူပေအပ်တော့အဲ့ဒီသာဓဝရိကမရဏတဏ္ဍဇောယူတဲ့အာယုံကိုပဲပဋိတန်တရားယူတယ်ဘဝင်ကယူတယ်ပဋိတန်တရားယူရင်ဘဝင်ကလည်းယူတာပဲသုတိကလည်းယူတော့တာပဲအဲ့ဒီလိုမှတ်ရမယ်တဲ့ဒါဒွါရဝိမုစိတ်တွေရဲ့အာယုံဘယ်လိုရလားအဲရေးရေးရမယ်ဟုတ်ကလားအဲဘာကြောင့်လို့ဆိုတော့ကိုဟိုဒီမရဏတဏဝိဓိကြောင့်ကိုဓိတယ်လဲပို့ပြီးတော့ကြဲကြဲနားလဲဖို့လိုသေးတယ်ဟုတ်လားအဲ့တော့ဝိဓိဆိုတာကိုကနားလဲဖို့လိုသေးတယ်အခုကဝိဓိကြောင့်ဝိဓိပိုင်းလည်းမရောက်သေးဘူးဟုတ်လားဟိုမရဏတဏဝိဓိစေဘုံပိုင်းအဆုံးလည်းမရောက်သေးဘူးဖြစ်နေအောင်ဟုတ်လားသို့တော့အခုလောက်ဟိုရေးရေးနားလဲရင်ဒါတော့ပြီဟုတ်လားမေးမေးသုတိမှာဒီ heading အနည်းနဲ့ကြည့်လိုက်ရင်အဲ့ဒီသုတိမှာပစ္စုပန်ယူပါယုံအာယုံနဲ့သူရှိတယ်ရှိတယ်ဒါမှမဟုတ် तू ကအဲ့ဒီဟာကိုအာယုံမပြုတ်ဘူးဒီသုတိကဟိုဟိုလွန်ခဲ့တဲ့ဟာကိုပဲပြန်အာယုံပြုတ်တယ်အဲ့ဒီဟိုပဋိသန္ဓေပြုတ်တဲ့အာယုံကိုပဲ तू ကပြုတ်တယ်ဆိုအဲ့ဒီဂျားထဲမှာခဏပြတ်သွားတယ်တကောပြတ်တော့မပြတ်ဘူးဟိုရူပယုံကတော့သူ့သူသွားရှိနေတာပဲပေါ့သူ့ကိုအာယုံမပြုတ်ဘူးဒီခဏကဒီအခိုက်တံမှာသူ့ကိုအာယုံပြုတ်ရစိတ်မရှိဘူးဒီချိန်တော့ပြည့်နေတာပဲဟမ်ဇောရီအောင်ကမရှိဘူးအာယုံမှာတော့သူကလာနေတယ်ဆိုတဲ့အာယုံကတော့ရှိနေတယ်အဲသူ့ကိုအာယုံပြုတ်မဲ့စိတ်မရှိဘူးအဲ့ဒီချိန်ခါအဲ့ဒီအခိုက်မှာသုတိခိုက်မှာထို့အတူပဲအစမှကြည့်လိုက်အတ္တဘဝအခိုက်ဘဝကဆန္ဒနာအခိုက်ဘဝကုပိစေတဲ့အခိုက်မှာသူ့အာယုံပြုတ်တဲ့စိတ်မရှိဘူးဆိုတော့ तू ကတော့ပေါ်နေပြီဘာလို့အတ္တဘဝဘဝကဆန္ဒဘဝကုပိစေတာကဟိုပရိသတ်နေနဲ့တူတဲ့အာယုံကိုယူရမှာ哦ဒီပစ္စုပန်အာယုံကိုမယူနိုင်ဘူးအဲ့တော့အဲ့ဒီမှာလည်းပဲသူ့မှာမရှိဘူးအာယုံပြုတ်ပြုတ်ရစိတ်မရှိဘူးအဲသုတိကြတယ်လို့ပဲသူ့ကိုအာယုံပြုတ်ရစိတ်မရှိဘူးသူအာယုံကတော့ရှိနေတယ်ဒီလိုအားမေ့လို့ရရှင်ဘုရားပြောသလိုအဲ့ဒီဟိုအဲ့ဒီသုတိဖြစ်ခံနေတဲ့အချိန်မှာအာအင်မတန်နဲ့ဇောက5ချိန်ပဲဖြစ်လို့ရnormally ဆိုတော့5ချိန်ကြီးဖြစ်မှာဟုတ်တယ်အခုက7နှစ်3လ5ရောက်သွားတော့သိပ်ပြီးဖြစ်တယ်အဲ့မှာသုတိဝင်လိုက်တဲ့အခါကျတော့သူကအဲ့ဒီမှာအာယုံကဟိုအရင်ဟိုဒီသစ္စာပိုင်းယူပါယုံကိုသူကမမြင်နိုင်တော့သူအရင်ဟာဘက်သူကမြင်တော့မှသုတိရတော့ဟုတ်တယ်ဟုတ်တယ်အဲ့တော့ဒါမဲ့အဲသုတဲ့သုတိလည်းဖြစ်ပြီးရတဲ့နောက်ပိုင်းဘဝတိကိုသူကရောက်သွားဟုတ်တယ်ဘဝတိရောက်သွားတဲ့အခါကျခொနကအရှိန်နဲ့သူကဆက်သွားဟုတ်တယ်ခொနဟိုယူပါယုံရှိနေသေးတာဟိုသူကတော့သူအနေနဲ့ကတော့နတ်ဖြစ်တယ်ဆိုတော့ဟုတ်လားသူအနေနဲ့နတ်ပြီးရောက်သွားပြီဒါပေမဲ့လို့ဒီယူပါယုံကတော့ရှိတော့မှာဟိုဒီမှာအဲ့ဒါကိုပြန်ပြီးတော့အာယုံပြူတော့တကယ်ပဲအဲ့ဒီအခက်အတန့်မှာ तू ကအားကြီးနေသေးတယ်ဆိုလို့ရှိရင်သုတိမဝင်နိုင်ဘူးဝင်အဲဆက်ပြီးတော့ဇောစိတ်တစ်ခုဆက်သွားလို့ရှိရင်တကယ်ဆောအဲ့ဒါတော့အဲ့ဒီခါကျတော့သူ့ကိုမရဏတဏဝီထိလို့ကိုမခေါ်တော့အဲ you normal လို့ဟုတ်တယ် normal အဲ့ဒါကျတော့ဟုတ်တယ်နောက်ဆုံးအခန်းနောက်ဆုံးဝီထိအနေနဲ့ပြောလို့ရှိရင်အဲ့ဒီကိုပဲဖြစ်လို့ဟုတ်တယ်ဘာကြောင့်လို့ဆိုတော့ကိုအဲ့ဒီသေကံလေးအချိန်ကြတော့ကိုတဲ့ဟိုရုပ်ကလည်းအားနေလာပြီပေါ့လေဟရိယဝုထုလို့ပြောတော့အားနေလာအဲ့လိုအားနေလာတဲ့ခါကျတော့ခုနှစ်ချိန်ထိအောင်စောကမသွားနိုင်ဘူးအဲ့ဒါကြောင့်5ချိန်ပဲ5ချိန်ပဲစောတယ်အဲရိုးရိုးခါကျတော့ခုနှစ်ချိန်စောမယ်ဟာတခါတလေ6ချိန်စောလာလည်းရှိရင်ရှိမယ်5ချိန်ထိအောင်မလာဘူးအဲမရဏတဏ္ဍခါမှာတော့5ချိန်ဗမာစကားအလော30ဆိုပါလေသိလားအလဲ300ကိုအလော300လို့ပြန်ပြောတယ်လို့ဆိုတာပဲဟုတ်ကြည်ဟုတ်မယ်အဲဟိုဇော5ချိန်တည်းကအလဲ300ပေါ့ဟုတ်လားအလဲ300ဆိုတော့ तू ကဇောမှာ5ချိန်ရှိတယ်အဲ့ဒါ300ဆိုတော့ဟိုပါလဲညံ့ๆဆန်းဆန်းဖြစ်တယ်ပေါ့ဟုတ်လားအဲ့ဒါကြောင့်အလဲ300ကိုအလော300လို့ပြန်တာလို့ဆိုတာပဲအဲ့တော့ तू ကဆိုတော့စင်ပြင်းပြေခုနှစ်ကြိမ်မစောနိုင်ဘူးပေါ့လေ၅ကြိမ်ပဲစောသွားပြီးရင်သုတိပြီးရင်တော့ပရိသတ်နေရတောက်လျှောက်လိုက်ပဲဒီကြားကတော့ဘာမှချားလို့မရအောင်တော့ဇောနဲ့သုတိကြားမှာတော့ချားနိုင်တယ်နော်ဇောနဲ့သုတိကြားမှာဘဝင်ချားနိုင်တယ်ပြီးတော့တရားယုံချားနိုင်တယ်အဲသုတိပြီးရင်တော့ပရိသတ်နေပဲအဲပရိသတ်နေပြီးရင်လည်းပဲဘဝင်15ကြိမ်16ကြိမ်ရတော့ဖြစ်ရောပြီးတော့နောတော်ဝိဇန်းနဲ့ဇောခုနှစ်ကြိမ်ရတော့ဒါကတော့တန်းဖြစ်မှာပဲဒါကတော့ဘလို့မတားလို့မရအောင်အဲအဲ့ဒီဘဝအတွင်းမှာဇောခုနှစ်ကြိမ်ရှိတယ်ဟုတ်လားအဲ့ဒီဇောဟာဘာဇောလဲဆိုတော့
Bawa ni kan di kan semua lu kau. Bawa aku dua dah lagi sor. Tadi aku luria, tadi hari aku bawa aku macam ni lah. Sab sih dek aku ada di bawa tu aku macam sab sih lagi sor di zona, di zona di ni kan di sor lupa aku, di lupa zona. Bawa aku izin di lah jalan luria. Tadi aku kubu aku dua dah. แล้วแม็กซ์อยู่ยาเออเห็นเนาะดีบัวนี่สุติตัวแรกก็จ้ะแล้วหอบแบบบัวอ่ะยาสุติอาภิเษกเนี่ยชัดๆยอดตัวเนี่ยเอาดิดีปู่กูนี่เนี่ยชัดๆปู่กูยอมเลยผมมาจ้ะรีซีเปียนชื่ออ่ะบลูๆไอ้บัวนี่อ่ะเป็นการชัดๆรีซีเอริโหกันอ่ะหรอเนาะโหดีอกูดีมรณะตานาซ้อนเนี่ยอดุลุผิดแต่กันบ่ล่ะหรอตมโหนอกก็บ่กันดีกันอ่ะโหมาแล้วยกกูแล้วผิดสิ สิกูละผิดสิเอาเด้นะคู่เปลี่ยนเปลี่ยนไปโหทรานสเฟอร์เปลี่ยนผิดอ่ะอะมาเราทรานสเฟอร์ลงได้กูบ่ฮู้ดีอ่ะอาจารย์เจ้าห่มมาอโจถ่าบ่ล่ะดีอ่ะอาจารย์ก็เปียงตัวน่ะบ่ฮู้เออไอ้ดิบัวอเปียงก็เลยอดอเยี้ยจี้เด้เนาะดีก็ดีก็หาตะคู่กูก็ฮู้กูเปียงตัวน่ะบ่ฮู้ถ้าสมมุติดีมาเปี่ยวไปโหมาป่อล่ะเออดีอ่ะหาก็ฮู้ตัวป่อน่ะบ่ฮู้ ไอ้ฮู้มาปอได้หาก็เลยดีหาเนี่ยลงมาไม่เสร็จจัดแล้วไม่ฮู้ถ้าตัวแพราดวานเนี่ยแพราอินิเวอร์สุขเนี่ยแพราดวานนี่เนี่ยชุบกันเนี่ยฮู้ฮู้เนี่ยตัวตัวซ้อตัวนี่เหรอมันเนี่ยตัวเลยไอ้ซ้ออ่ะชาญนี่ตัวรู้เพียงเลยตัวโบเอ้ออะไรจังโมอะไรอะไรจังฮู้บาขอเลยเหล่าล้านตัวพอวิญญ์ด้วยบาญ่าสุรอ่ะอยู่กันอย่างเราอะไรโหเหี่ยวรู้ว่ารู้ตัวแรกเขาจะฮู้เป็นไม่มีมาดิเวสหรอกเด้ เอ้ออะไรมิวรู้สิเดียเทียนตัวเด็ดเด็ดอภิรมาตัวเดียฮาร์ดีรู้มั่วดีก็การเจ้าหูมาจูทับเสียเลยเอริทับเสียเด็ดจูเนี่ยดีก็การเจ้าเนี่ยฮะโอ้เจ้าจูอภิเษกเสร็จตัวมูสีเลยอะไรโอ้เกี่ยงการเจ้าเกี่ยงการจูเสียดามูเอริรู้เจ้าจูเสียดามูสีเลยทุกตัวดีการเจ้าเนี่ยกูรู้จูเสียดามูฮะดีการเจ้าตัวยืดยืดตัวเราหูมาตัวจูเสียดามู เอ็ดดี้เอ็ดดี้ลูกบอกว่ากูเบียดอะไรมีอยู่ได้ยังไงอุ้ยนั่นบาลีจันนี่มานาซาโตนาซาอินโยสุกราฟอร์มูลาเลยสิเลยตูเลมฮอบูจะช้าลูเลมฮอบูแต่ดีบัวก็ดีบัวน้องบัวเบียงยอดตัวเลยสุกราฟเอ็ดดี้ปุ๊กฮะดีบัวก็ตัดดัวละสมมติดีบัวตัดดัวดีบัวเนี่ยบีบีชกตัวแต่พี่น้องบัวพี่จะตัดดัวก็ ที่บ้านก็ลูเนี่ยลงว่ามันปัดเด็ดดอกกุหลาลงว่าอันที่จีลาที่ลูเลี้ยงหมดโอ้ดีเลยที่ลูสนใจอยู่อย่างยี่ยี่ก็อยากเอาทุกปอมาอีกแต่ทุกยี่ก็ดีอยากเอาทุกจังพี่เดียอยากเอาทุกอะไรดียี่กูพี่ปอมาแต่แม้แต่เส้นได้มาด้วยเจ้าเล็กก็จะรอดอยากเล็กปอมาแล้วก็จะเจนนี่จีลาทำไมตะคู่ก็รออีกนิดเดียว ยี่ก้าซาจิลาอยู่ก้าซาจิลาเราไม่ได้ทำไมตะคู่นั่นคือว่าเสสันนี่ตะพี่ไอ้เนี่ยเสสเออที่มาจากเราการอจูอภิเษกเสสัตย์เสสเดิมหูตรงมาสิเลยเพราะว่าที่เจ้าอยู่หูจูพี่เราเจ้าอจูนี่อภิเษกเสสัตย์มุสิทำให้เราเจ้าดีอจูมหูอจูดีอจูมหูอจูงาดีมาพี่เราชกตัวเลย ตัวตัวตัวเองเสียงเสียงเจ้าตัวตัวเองสร้างเนี่ยผมมาจูดทับอะไรอะไรเอลูยูดามาโน่ที่ว่าก็เลยอัตราส่วนเงินตัวอะไรเด้อแล้วดีบัวก็ลูกก็หัวบ้านรีเอ็นกันนี่เช่นลูกบาลูซ่าอะไรที่ตัวละถ้าจะมาอุจโนดีเดียร์เขาเลยขารูบาลูจ้ารอปุโรวาระก็อันนั้นแต่เลยโหดีเลยอะไรอันนั้นไม่ใช่ อเมริกาเดียร์ฮะบางมันไม่ใช่อู้เลยโหดีเลยยูโรน้องน้องบัวอะไรกูรู้เลยเล็กขนาดนี้เลยฮะแล้วไปรู้เลยตัวถ้าอเมริกาไม่เลยแล้วอุตส่าห์จะกูไม่เลยไม่กูไม่หาเลยฮะล่ะลุงลุงก็เลยเสนอกันไม่เนี่ยตูดูเวลามาตูดูละเออ yes and no เข้าใจไหมล่ะเข้าใจแล้วเบียวรู้ยังไงมาฮู้เลยเบียวรู้ยัง มาดูผู้พิการมาแล้วเป็นมาดูลูกยามแล้วเขาเริ่มแล้วตัวลุงก็เลยสนิทกันงานไปส่วนกูเลยงานพี่เนี่ย
Tell her to get Hogela, the Gabetta, to the Madu, Holomola. The Ella Mulu, well, now go up young daughter Solana. They are tell you, let your Lumia, the Chazi Valu, let your Lumia. Eddie, you, my Buma, no, eh? You kill a kid, Ada sweat water. ไปด้วยแบบนี้ถั่วบ่อ่ะเดี๋ยวเออคือนึกบ่มาเลยไอ้ไตเนี่ยเนาะเออตุ๊กพี่อ่ะไม่บัวมาตั้วอาพี่ก็ย้อนมาลุเรียเลยเออเออเดี๋ยวอัญญาก็ดิโลเว้ยตรุดิโลเว้ยดิโลเว้ยเออดิโลเว้ยดิโลเว้ยเออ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 เ
different person. He's still the same person. You can understand. I can understand. You can see it. Now, the critical zone is still here. The physical warm up in here.
ဒါနောက်ထပ်ရှိသေးတယ်ဒီဟာတွေမကားသေးဘူးတွားခြင်းရရသေးတယ်ဒီထဲကဒါပဲလို့အဲ့ဒါလည်းရှုပ်ကုန်လိမ့်မယ်ဟာတကယ်လို့ဟောပြောရင်တော့နောက်တစ်ခါပေါ့လေထပ်ဒီအားလျော်ဆိုတာနဲ့ပတ်သက်ပြီးတော့အများကြီးအဓိပ္ပာယ်ရှိသေးတယ် အချမ်းမဲ့ဘဝကဒီမရဏတဏ္ဍာဇောကယူပေးရတော့လို့ဆိုရမဟုတ်လားဆိုတော့ကိုဟိုအတင်ညတတ်တတ်တော်ဆိုတာရှိတယ်အတင်ညတတ်ပြမှာဆိုတာယုတ်ကြည်သွားဖြစ်နေနာမရှိဘူးအဲ့ဒီကြတော့ဘယ်နဲ့လုံးမလဲအဲ့ဒီဘဝမှာကိုမရဏတဏ္ဍာဇောမှမရှိပဲယုတ်ကြည်ကြည်သွားဖြစ်အဲ့တော့အဲ့ဒီဘဝမှာတန်ဟိုဘဝကဟာယူရတယ်အဲ့ကြတော့အဲ့အဲ့ဒီလိုထိုက်ပြီးအားလျော်စွာဆိုတာအဲ့ဒီအဲ့လိုဟာ
ကျွန်တော်ကဘာငားရသွားဖြစ်တော့ရလို့ရှိတယ်ဒါတော့နောက်တော့တဖြည်းဖြည်းပြောပြပါလိမ့်မယ်တင်းကျူကဒီတိုင်းပဲเนาะပထမတစ်ခေါက်ကဒီလိုပဲလေချာလေချာပဲဟောလာနားလေသူလို့လို့မလဲသူလို့လို့လေးနဲ့သွားတာဘာလို့ဆိုတော့ဟိုတိစီရကကိုအကုန်မတိသေးပဲဟိုတချို့ဟာတွေကနောက်ဟာပါတိထားမှာဒီနေရာမှာဟိုကောင်းကောင်းနားလဲတာငါကဟာနောက်ဟာတွေကဘာမှမတိရတယ်ဝီတိဆိုတာလည်းဘာမှကောင်းမတိသေးဘူးအဲမနာတနာတဘောလည်းမတ
ตัวนั้นแหละกูไม่รู้ได้อูตัวกูหลอกไม่มีนะก้องน่ะบ่ได้ไปจ้ะอ่านอกบัดซะเองถ้าอ๋อนอกบัดไม่ใช่เพียงอูเนาะ